စစ်ကောင်စီကကျင်းပတဲ့ကျင်းပဖို့ပြင်ဆင်နေတဲ့ဒီ2023ရွေးကောက်ပွဲကကျွန်တော်တို့အနေနဲ့ပထမတစ်ချက်ကတော့ဟို CJDC အနေနဲ့ကျွန်တော်တို့လက်ခံနိုင်တဲ့ရွေးကောက်ပွဲဟာမျိုးကတော့ဒီမိုကရေစီအရာဟိုတရားမျှတပြီးမှလွတ်တက်တဲ့ဒီရွေးကောက်ပွဲအခင်းကျင်းနဲ့ထွက်လာတဲ့ရွေးကောက်ပွဲရလဒ်ဒီပဲလက်ခံနိုင်စာရှိတယ်အခုဟာဆက်ကဆက်ကဒီနိုင်ငံတော်အာဏာပြည်သူအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာ၎င်းတို့တင်ထားတဲ့အာဏာကိုဆက်လက်တည်မြဲဖို့နိုင်ငံတကာရဲ့ဝန်ကိုလည်းပြဖို့ဆိုရတဲ့ဟာနဲ့ပန်းပြအာရွေးကောက်ပွဲပဲဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့အနေနဲ့လက်ခံတားခြင်းမရှိဘူးပေါ့လေအဲ့ဒါကြောင့်ထုတ်ပြတဲ့လည်းပါတယ်ဒုတိယအနေနဲ့ကခုနပြောအမေခွင်းထဲမှာပါသွားတဲ့အတိုင်းပေါ့လေတော်တော်များများတော့ဒီချင်းပြည်နယ်က6မြို့နယ်ရှိတယ်6မြို့နယ်ထဲကဒီမြို့ထဲတွေကတော့ဒီစကသူရွေးကောက်ပွဲဆိုင်ရာဒီဟိုလုပ်ငန်းစဉ်တွေကိုကျွတ်ကျွတ်လှုပ်ဆောင်နိုင်တဲ့အနေထားလဲရှိလဲရှိလာနိုင်တယ်အာပြင်သူတို့လှုပ်ရှားလုပ်ရတဲ့နေရာလဲဒီမြို့ထဲတွေပဲဖြစ်နေမယ်ဟိုတခြားနေတွေတော်တော်များများအားလုံးကတော့ဒီသဆိုင်ရာကာကွယ်ရေးတပ်တွေကဟိုထိန်းချုပ်ထားတဲ့အနေထားရှိတဲ့တကြောင်လို့ရေကောက်ပွေးဖြစ်စဉ်ဒီမှာတော့ဒီလှုပ်ဆောင်နိုင်မှာမဟုတ်ဘူးဆိုတော့လေပြောချင်တယ်အဲနောက်ပြီးမှဒီမြို့ထဲမှာတောင်မှဟိုကိုမြို့နယ်လုံးဟာလုံးမျိုးကလွတ်လွတ်ကျွတ်ကျွတ်ရေကောက်ပွေးကျင်းပနိုင်လိမ့်မယ်လို့ဟိုမယုံကြည်ဘူးပေါ့နော်ကျွန်တော်တို့သဆိုင်ရာအော်ကာကွယ်တပ်ဖွဲ့တွေကလည်းတားဆီးနိုင်တယ်လို့အော်တတ်နိုင်တယ်လို့တားဆီးမှုတွေလှုပ်ဆောင်သွားဖို့ရှိပါတယ်ပြင်ပြည်သူတွေအနေနဲ့ရောကျွန်တော်တို့ဒီရွေးကောက်ပွဲမှာဝင်မပိုင်ဝင်မပါဖို့ပေါင်ပတ်သက်ခြင်းမရှိဖို့ဆိုရင်မှကျွန်တော်တို့အနေနဲ့ဒီတိုက်တွန်းထားတာဖြစ်ပါတယ်ပါတီအနေနဲ့ကတော့ကျွန်တော်စီကျဲဒီစင်နေနဲ့ဒီချင်းပြည်နယ်အတွင်းမှာပြိုင်ဖူးတဲ့ SNLD ပါတီ NLD ပါတီSDV ပါတီဆိုပြီးမှတော့လည်းပဲပါတီနဲ့မှတဆုံတရာစကားပြောဆိုဆွေးနွေးမှုတွေမရှိပါဘူးဟိုတို့တို့ပြင်တော့ကျွန်တော်တို့ဒီပါတီအနေနဲ့ရောဝင်ပြိုင်တဲ့ဟာမျိုးဟိုမလုပ်ဖို့ပေါ့လေကျွန်တော်တို့ကဟိုတာစီပါတယ်ပါတီအနေနဲ့ကလည်းကျွန်တော်တို့ဒီရွေးကောက်ပွဲဟာမျိုးမှာဝင်မပြိုင်တင်သေးဘူးစကားစားနဲ့မဖူးပေါင်းတင်ဘူးဆိုတဲ့ဟာကိုကျွန်တော်တို့ကထုတ်ပြန်ထားတဲ့အတွက်ကြောင့်မလို့ဝင်ပြိုင်တဲ့ပါတီဝင်ပြိုင်တဲ့အမတ်တွေရှိခဲ့မယ်ဆိုအမတ်လောင်းတွေရှိခဲ့မယ်ဆိုရင်တောင်ကျွန်တော်တို့အနေနဲ့တဆုံတရာရေးယူမှုတွေတော့လှုပ်ဆောင်သွားမှာဖြစ်တဲ့အကြောင်းလဲဟိုပြောချင်ပါတယ်ကျွန်တော်တို့ဒီချင်းလန်းအသွင်းမှာကျွန်တော်တို့ကဟိုစကားစားကကျင်းပတဲ့ရလာရဟိုအနိုင်ရလာတဲ့လွှတ်တော်အမတ်တရားပဲအုပ်ချုပ်သွားမယ်ဆိုတဲ့ပုံစံကိုကျွန်တော်တို့ကလက်မခံပါဘူးအခုချိန်မှာချင်းလဲလဲကျွန်တော်တို့အထင်ကျုပ်ဖို့ကြိုးစားတဲ့တကြုံလို့ကျွန်တော်တို့ရွေးကောက်ထားတဲ့လူတော်လှန်ရေးသမားတွေပဲအာကိုချင်းလဲအတွင်းကိုအုပ်ချုပ်ရေးကောင်တဲ့ပေါ်ရမယ်ဆိုတဲ့ရည်မှန်းချက်ရှိတဲ့တကြုံလဲကျွန်တော်တို့ကစကားစဒီရဲ့ရွေးကောက်ပွဲရလတ်တင်ရွေးကောက်ပွဲကျင်းပချင်းဖြစ်စဉ်တွေလက်မခံတာဖြစ်တယ်